မင်္ဂလာပါကျွန်တော်တို့ဒီတစ်ခါနောက်ထပ် unit တစ်ခုကိုလေ့လာကြည့်ရအောင်နော်ဒီ unit က0 3ညအကြောင်းပါအဲ့တော့သူ့အကြောင်းမပြောခင်မှာ pre-reading ဆိုတဲ့အချို့ဖတ်ရှုခြင်းလေးတွေအရင်ကြည့်ကြအောင်နော်ပထမဦးဆုံးတစ်ခုကတော့ where do you find 0တင်က3ညကိုပမာတွေ့ရတယ်လေ The next question is how useful is 0 in our life ကျွန်တော်တို့ရဲ့ဘဝမှာ3ညကဘယ်လောက်အသုံးဝင်တယ်လဲ and the last question is what do you think life would be like today without 0တုံညမရှိဘူးဆိုရင်ဒီနေ့ခေတ်ကျွန်တော်တို့ရဲ့ဘဝကเนาะဒီနေ့ခေတ်ဘဝကဘယ်လိုဖြစ်မယ်လို့သင်ထင်ပါတယ်လေအဲ့စာလေးရစပြီးကြည့်ကြည့်အောင်ခုနကမေကွန်းလေးတွေကိုဖြည့်ဖို့ဆိုရင်ဒီစာလေးနဲ့ပတ်သက်ပြီးတော့အများကြီးပြောကြရလေးရတော့မှာပေါ့ To write an English word short or long we use the 26 letters E to Z of the English alphabet as required To write an English word English စကားလုံးတစ်လုံးရေးဖို့ short or long တိုဒီဖြစ်စီရှိဒီဖြစ်စီနှစ်ခုတွဲလိုက်မယ် To write an English word short or long တိုဒီဖြစ်စီရှိဒီဖြစ်စီ English စကားလုံးတစ်လုံးရေးဖို့အတွက်နော် We use the 26 letters A to Z of the English alphabet English အခရာနော်26လုံးဒါ A ကနေ Z အထိပေါ့နော်အဲ့ဒါကိုကျွန်တော်တို့ကသုံးရပါတယ် as required လိုအပ်တယ်လို့သုံးရပါတယ်ဟာပဲနော်အကုန်ပြတ်တွဲလိုက်မယ်ဆိုရင်စကားလုံးတူသည်ဖြစ်စေရှိသည်ဖြစ်စေအင်္ဂလိပ်စကားလုံးတစ်လုံးကိုရေးဖို့ကျွန်တော်တို့ကအင်္ဂလိပ်အခရာ26လုံး A ကနေ Z အထိကိုလိုအပ်တယ်လို့သုံးရပါတယ် To write a number small or big we used the Arabic numerals 0 1 2 3 4 5 6 7 8 and 9 as required To write a number ကိန်းဂဏန်းတစ်ခုကိုရေးဖို့ small or bigငယ်သည်ဖြစ်စီကြီးသည်ဖြစ်စီနှစ်ခုတွဲလိုက်မယ်နော် To write a number small or big ကိန်းဂဏန်းငယ်သည်ဖြစ်စီကြီးသည်ဖြစ်စီအဲဒီကိန်းဂဏန်းတစ်ခုကိုရေးဖို့ we used the Arabic numerals ကျွန်တော်တို့က Arab ကိန်းဂဏန်းတွေကိုသုံးရပါတယ်မူရင်းနိုင်ငံတော့ Arab ပေါ့ adjective တော့ဆိုရင် Arabic ဒါကြောင့်မလို့ Arab ကိန်းဂဏန်းဆိုရင် Arabic numerals လို့ပြောတယ်အဲ့ဒီ Arab ကိန်းဂဏန်းတွေကိုသုံးရပါတယ်ဘာလဲ0 1 2 3 4 5 6 7 8 and 9အဲ့ဒါတွေကို as required လိုအပ်တယ်လို့သုံးရပါတယ်အဲ့ဒီမှာ number နဲ့ numeral နဲ့ဘာကွာလဲဆိုရင်ဒီစာလေးကိုကြည့်ကြည့်ပါ numeral a sign or symbol that represents a number ကိန်းဂဏန်းဒါမှမဟုတ်အရေးအတွက်ပေါ့နော်အဲ့ဒါကိုကိုစားပြုတဲ့သင်္ကေတကိုကျွန်တော်တို့က numeral လို့ခေါ်ပါတယ်ဒါလေးဆိုတာသင်္ကေတလေးတွေပဲလीအဲ့ဒါဆိုတော့သူ့ကို numeral လို့ခေါ်ပါတယ် The first of those is 0အဲ့ဒီကဏ္ဍနေတွေကနော်အဲ့ဒီကိန်းကဏ္ဍနေတွေကပထမဆုံးတစ်ခုကတော့3ညဖြစ်ပါတယ်0ဖြစ်ပါတယ် The word 0 means nothing yet it is essential in counting and calculation The word 0ဆိုတာ3ညဆိုတဲ့စကားလုံးက means nothing ဘာမှမရှိလို့အဓိပ္ပာယ်ရပါတယ်Yet တိုးတော်လည်းပဲ it is essential in counting and calculation အဲ့ဒါကရေးတွက်ခြင်းနဲ့တွက်ချက်ခြင်းမှာမရှိမဖြစ်ဖြစ်ပါတယ် counting ဆိုတာကတစ်ခုခုကိုတစ်ခုနှစ်ခုသုံးခုတစ်ကောင်နှစ်ကောင်သုံးကောင်စသဖြင့်အဲ့လိုမျိုးရေးတွက်တဲ့ဥစ္စာမျိုးကို counting calculation ဆိုတာကတွက်ချက်တာမှာ10အပေါင်း20ဒါဆို30ရမယ်ဒါမျိုးက calculation ပေါ့အဲ့လိုမျိုးမှာသူကမရှိမဖြစ်လိုအပ်ပါတယ် Firstly because we have 0 we do not need a special number for 10 Firstly ဆိုပထမဆုံးအနေနဲ့တဲ့ because we have 0ကျွန်တော်တို့မှာ3ညရှိတဲ့အတွက်ကြောင့်မလို့ we do not need a special number for 10 10အတွက်အထူးကဏ္ဍမလိုပါဘူးထူးကိန်းကဏ္ဍမလိုပါဘူးအဲ့တော့ခုနက Arabic numerals မှတ်မိရနော်0 1 2 3 4 5 6 7 8 and 9ဒါပဲရှိ Okay 10ရေးခြင်းတယ်10ဆိုတဲ့စကားလုံးအတွက်သင်္ကေတဘာလဲအထူးထွေမလိုပါဘူးဘာလို့ဆိုတော့0ရှိတဲ့အတွက်ကြောင့်မလို့ we just try 10ကျွန်တော်က10လို့ရေးလိုက်အောင်ပါပဲအစ1ရှိရင်0ရှိတော့ဒီလိုလေးရေးလိုက်ရင်ဒါပြီးသွားပြီပေါ့ For 100 we add another 0 and write 100 For 100တရားအတွက်ခုနက10ရောက်သွားပြီနော်တရားရေးခြင်းတယ်ဆိုရင်ဘယ်လိုလုပ်မလဲ We add another 0ကျွန်တော်တို့နောက်ထပ်3ညတစ်လုံးထည့်ပြီးတော့ and write 100တရားလို့ရေးရပါတယ်ခုနက10 3ညတစ်လုံးထည့်လိုက်မယ်ဘာဖြစ်သွားလဲတရားဖြစ်သွားပြီပေါ့ For 1000 we add another 0 and write 1000 1000အတွက်ကျွန်တော်တို့ကနောက်ထပ်3ညတစ်လုံးထည့်ပြီးတော့1000ကိုရေးရပါတယ်ခုနကတရားရသွားပြီလေ1000ထပ်လို့ခြင်းလို့ဆို3ညတစ်လုံးထည့်လိုက်1000ရသွားပြီ
Thus, in a sense, 0 means 10 times of a number. That's true. In a sense, တနည်းအားဖြင့် 0 means 10 times of a number. 3ဆိုတာကကိန်းဂဏန်းတစ်ခုရဲ့10ဆလို့ဆိုလိုပါတယ် In a sense means in one way from one point of view သူတို့အဓိပ္ပာယ်ရပါတယ်တနည်းအားဖြင့်ပေါ့နော်အဲ့တော့ example sentence တွေကြည့်ကြပါ In a sense he was correct တနည်းအားဖြင့်တော့သူကမှန်တယ်တစ်ဖက်ကကြည့်ရင်တော့သူကမှန်တယ်ပေါ့ After all 10 means 1 10 times 20 means 2 10 times 100 means 10 times and 1000 means 110 times and so on After all တကယ်တော့ 10 means 110 times 10ဆိုတာက10ကလို့ဆိုလိုတယ် 20 means 210 times 20ဆိုတာက20ကလို့ဆိုလိုတယ် 100 means 10 times 100ဆိုတာက10ကလို့ဆိုလိုတယ် and 1000 means 110 times 1000ဆိုတာကတော့110ကလို့ဆိုလိုတယ်စသဖြင့်ပေါ့ Now let's try using Roman numerals အခုရောမကိန်းဂဏန်းလေးတုံးပြီးတော့စမ်းကြည့်ကြစို့ဒီနေရာမှာ try ဆိုတာကစမ်းကြည့်တယ်လို့အဓိပ္ပာယ်ရတယ်ကြိုးစားရလို့အဓိပ္ပာယ်မရပါဘူးအဲ့တော့ခုနကတော့ကျွန်တော်တို့ပြောခဲ့တဲ့ဥစ္စာတွေက Arabic numerals တွေကိုတုံးပြီးတော့ရေးကြပါအခုကတော့ Roman numerals တွေတုံးပြီးတော့ရေးကြည့်အောင် You will soon see that the task would no longer be as straightforward You will soon see ဆိုသင်ကမကြခင်မှာတွေ့ပါလိမ့်မယ်ဘာလို့တွေ့မလဲ that the task would no longer be as straightforward ဒီအလုပ်ကအရင်ကလောက်လွယ်ကူရှင်းလင်းတော့မှာမဟုတ်ဘူးဆိုတာကိုသင်မကြခင်မှာတွေ့ပါလိမ့်မယ်အဲ့မှာ no longer တော့မဟုတ် not any longer အဲ့ဒါကဘယ်လိုအဓိပ္ပာယ်ရလဲဆိုရင်ဘယ်အခါမှာသုံးလဲဆိုရင် used when something used to happen or be true in the past but does not happen or is not true တစုံတစ်ခုကနော်အတိတ်တုန်းကဖြစ်ပျက်လေးရှိခဲ့တယ်ဒါမှမဟုတ်မှန်ကန်လေးရှိခဲ့တယ်ဒါပေမဲ့အခုမဖြစ်ပျက်တော့ဘူးဒါမှမဟုတ်မမှန်ကန်တော့ဘူးလို့ပြောချင်တဲ့အခါမျိုးမှာသုံးပါတယ်เนาะဒါ no longer not any longer ဒီမှာဆိုရင်လွယ်ကူရှင်းလင်းတော့မှာမဟုတ်ဘူးဆိုတာကိုမကြခင်မှာသင်တွေ့ပါလိမ့်မယ် The Roman numerals as we know are I V X L C D and M and respectively they stand for 1 5 10 50 100 500 and 1000 The Roman numerals as we know ကျွန်တော်တို့သိသလိုပဲရောမအခရာတွေကရောမကိန်းဂဏန်းတွေကကျွန်တော်အခရာတွေရေးလိုက်ပြီလေရောမကိန်းဂဏန်းတွေက R I V X L C N C D and M ဒါဖြစ်တယ် and respectively they stand for 1 5 10 50 100 500 and 1000 I ဆိုရင်1 V ဆိုရင်5 X ဆိုရင် L X ဆိုရင်10 L ဆိုရင် D sorry L ဆိုရင်50 C ဆိုရင်100 D ဆိုရင်500 M ဆိုရင်1000ဒီလိုဆိုလိုပါတယ် There is no zero at all တုံးညလုံးဝမရှိပါဘူးဒါ Roman numerals ရဲ့ပုံပြတာနော် Thus 10 is X 20 is XX 30 is XXX 40 is XXXX or XL meaning 10 less than 50 That ဒါကြောင့်မလို့ 10 is X 10က X ပါ 20 is XX 20ဆိုရင် XS ပါ 30 is XXX 30ဆိုရင် XSX ဖြစ်ရမယ် 40 is XXXX or XL 40ဆိုရင်တော့ X 4ကရေးတဲ့ဒါမှမဟုတ် XL ဖြစ်မယ် meaning ဆိုလိုတာကတော့ 10 less than 50 50ထက်10နည်းတယ်လို့ဆိုလိုပါတယ် For a simple mathematical equation like 100 plus 27 is equal to 127, you will have to write C plus XX VII is equal to CXX VII. For a simple mathematical equation, you should not imagine like so. 100 plus 27 is equal to 127. They are upon a second, they are a second. ဒါပေါင်းတာဘာခက်တာမဟုတ်ဘူးเนาะတကယ်ကို you ရှင်းနဲ့သင်ထိုင်ညီမခြင်းနေပါအဲ့ဒီဥစ္စာအတွက် you will have to write ရေးရလိမ့်မယ်တရားဆိုရင် C
20ခွန်ဆိုတော့20ရေးမယ် h ခွန်ဆိုတော့5ဒါ5ပုံစံမျိုးနော် v I is equal to 120ခွန်100ဆိုတော့ c 20ဆိုတော့ x ခွန်ဆိုတော့ v I အိုးမနေ့တော့မှတ်ရတာနော်တော်ခက်ရှိဦးထူးပဲအဲ့တော့ not simple at all လုံးဝမယူရှင်းပါဘူး The larger the number the greater the trouble The larger the number ဆိုကိန်းကနေကြီးလေ the greater the trouble ဒုက္ခများလေဖြစ်ပါတယ် This illustration should be plain enough to have you see how important zero is. This illustration ဆိုတာဒီတာရက illustration ဆိုတာကတော့ a story an event or an example that clearly shows the truth about something တစုံတစ်ခုနဲ့ပတ်သက်တဲ့အမှန်တရားကိုရှင်းရှင်းလင်းလင်းပြသတဲ့နော်ဇလံဖြစ်ရဒါမှမဟုတ်ဒီနော်နမူနာတာရကဒါမျိုးကိုကျွန်တော်တို့ illustration လို့ခေါ်ပါတယ်အဲ့တော့စကားအဆက်ဆက်ရဒီဥစ္စာကိုတရုပ်ဖော်တဲ့ဥစ္စာလို့မပြောတော့ဘူးတာရကလို့ပြောလိုက်မယ်This illustration ဆိုဒီတာရက should be plain enough ဒါယူရှင်းပါလိမ့်မယ် to have you see how important zero is တုံညဘလောက်အရေးကြီးတယ်လဲဆိုတာကိုသင်မြင်အောင်ကူညီနိုင်တဲ့အထိယူရှင်းပါလိမ့်မယ် Another point to note is that in the real number system not an imaginary number zero is the only number that is neither positive or negative Another point to note that is that in the real number system, Keynesian cinema, not an imaginary number, Keynesian cinema, Keynesian cinema, zero is the only number that is neither positive nor negative. Tonya suraga, upon them ho, and no lem ho de Kurido King and Empire. Therefore, zero represents the boundary between the negative and positive numbers. Therefore, zero represents the boundary between the negative and positive numbers. This can be seen on the coordinate axis, mathematics, and Omanis case. This can be seen in theဘယ်ဟာကိုလဲခုနကတော့တုံညာက negative နဲ့ positive numbers တွေရဲ့ခြားတွေက dynamic ကိုကူစားပြုတယ်ဆိုတဲ့အချက်ကိုမြင်နိုင်တာเนาะအဲ့ဒါကဘာမှမြင်နိုင်တာဆိုရင် this can be clearly seen on the coordinate axis mathematics ဒီသင်္ချာเนาะ coordinate ဝင်ရိုးတွေနောက်ပြီးတော့ many scales ပြီးတော့တခြားအတိုင်းအတာနှုံထားတွေပေါ့เนาะ scale တွေများစွာမှာဒါကိုမြင်နိုင်ပါတယ်ဒါ coordinate axis ပေါ့ x ဝင်လို့ရှိမယ် y ဝင်လို့ရှိမယ်အဲ့ဒီမှာဒီအပေါ်ဥစ္စာတွေကတော့ positive ဖြစ်မယ်အောက်က negative ဖြစ်မယ်ဒါဆိုဒီနေရာလေးကဒါ0ပါဒါမျိုးရှင်းရှင်းလင်းလင်းမြင်နိုင်ပါတယ် For example on a thermometer to measure the temperature of the air any point above 0 degree freezing point is positive while any point below 0 degree freezing point is negative and this is shown with the minus sign before the number as in minus 5 degrees Celsius or minus 20 degrees Celsius as the case may be. For example, on a thermometer to measure the temperature of the air, လေထုရဲ့အပူချိန်ကိုတိုင်းတာဖို့အတွက်အပူချိန်တိုင်းကိရိယာပေါ့နော် thermometer မှာ any point above 0 degree freezing point is positive. 0 degree ရေခဲမှတ်ရဲ့အထက်ဘယ်အမှတ်မဆိုကအပေါင်းဖြစ်ပါတယ် positive ဖြစ်ပါတယ် while any point below 0 degree freezing point is negative 0 degree ရေခဲမှတ်ရဲ့အောက်ဘယ်အမှတ်မဆိုက negative ဖြစ်ပါတယ်အနှုတ်ဖြစ်ပါတယ် and this is true with the minus sign before the number အဲ့ဒါကိုဒီကိန်းဂဏန်းရဲ့အရှိမအနှုတ်သင်္ကေတလေးနဲ့ပြသပါတယ် as ဆိုလိုမျိုးပေါ့နော် minus 5 degrees Celsius or minus 20 degrees Celsius as the case may be ဒီအခြေအနေရှိတယ်လို့မျိုး minus 5 degrees Celsius ဒါမှမဟုတ်20 degrees Celsius စသဖြင့်အနှုတ်သင်္ကေတလေးနဲ့ပြနိုင်ပါတယ် You may already know that zero is also used in declaring the scores of a game. You may already know that သင်ကသိပြီးသားဖြစ်ပါလိမ့်မယ် that zero is also used သုံးချောင်းကိုလည်းသုံးတယ် in declaring the scores of a game ကစားပွဲတစ်ခုရဲ့အမှတ်တွေကိုကြီးညာရမှာသုံးချောင်းကိုလည်းပဲသုံးတယ်ဆိုတာကိုသင်သိပြီးသားဖြစ်ပါလိမ့်မယ် For example at the beginning of a game say badminton the emperor calls out 0-0 For example ဥပမာအားဖြင့် at the beginning of a game ကစားပွဲတစ်ခုရဲ့အစမှာ say badminton
ဆိုပါစို့ချက်တောင်ပေါ့နော်အဲ့မှာ the emperor calls out 00ဒိုင်ကနေပြီးတော့3 လို့អော်တယ်emperor ဆိုလို့တခြားစိတ်ထဲမှာမရောက်တော့ပါနဲ့ကျွန်တော်တို့ဘောလုံးပွဲတို့ဘာလို့လိုမျိုးမှာဒိုင်ကို referee လို့ခေါ်တယ် emperor ဆိုတာကတော့ in sports such as tennis and basketball tennis တို့ basketball တို့ပေါ့နော် badminton လည်းပါပါတယ်အဲ့လိုမျိုးအားကစားမျိုးမှာa person whose job is to watch a game and make sure that rules are not broken ဒီလူပေါ့သူ့ရဲ့အလုပ်ကအဲ့ကစားပွဲကိုစောင့်ကြည့်ပြီးတော့အဲ့ဒီစီးမြင့်တွေကိုမချိုးဖောက်ဘူးဆိုတော့တေချောင်လုပ်ရတဲ့သူဟာဒါ emperor ပါဒိုင်ပါပဲ This means that neither of the players has scored a point. Neither of the players ကစားသမားတွေကမှဘယ်တယောက်မှပေါ့နော်ကစားသမားတွေကဘယ်တယောက်မှ has scored a point ဒီက neither နဲ့တွေ့တော့အမှတ်မရသေးဘူးဟုတ်ပြီနော်အဲ့အကုန်တွက်လိုက်မယ် This means that neither of the players has scored a point ဒါကဘယ်ကစားသမားမှအမှတ်မရသေးဘူးလို့ဆိုလိုပါတယ် Then as the game proceeds we hear the emperor calling out 0-1 1-1 3-2 or 6-8 as the case may be then ဆိုအဲ့နောက်မှာ as the game proceeds ကစားပွဲဆက်လုပ်နေစဉ်မှာ we hear the emperor calling out ကျွန်တော်ကဒိုင်ကနေ on ရောက်ကြမယ်ဘယ်လိုမျိုးလဲ0-1 1-1 3-2 or 6-8ဒီလိုမျိုး on ရကြမယ် as the case may be ဒီအခြေအနေရှိတယ်လို့မျိုးအဲ့လို on ရကိုကြားပါလိမ့်မယ် in tennis though we hear left instead of 0 in tennis မှာနော်တို့ဆိုတာဒါပေမဲ့ဒီ tennis မှာ we hear left instead of 0ကျွန်တော်တို့က0လို့ကြားမယ်အစား left လို့ကြားလိမ့်မယ် tennis ခြိုက်တာပဲဖြစ်ဖြစ်ချင်းလုံးခတ်တာပဲဖြစ်ဖြစ်ကျွန်တော်တို့ဆိုချင်းလုံးခတ်တာပို့ပြီးတော့မျက်လုံးထဲမှာမြင်နေမှထင်နော်အဲ့တော့တစ်ဖက်ကနေပြီးတော့ 7 ပေးလိုက်တယ်နော် 7 တွန်းလိုက်တယ်တွန်းလိုက်တဲ့ခါကျတော့တစ်ဖက်ကနေမခုခံနိုင်မနဲ့ချင်းလုံးကျသွားမယ်ဆိုရင်တတ်မှတ်ရပြီပေါ့တတ်မှတ်ရတဲ့အခါမှာကျရင်ဒီ emperor နဲ့ အော်လိမ့်မယ်1 left တစ်ဖက်ကတမတ်တစ်ဖက်က3ညပေါ့1-0လို့မပြောဘူးလို့ပြောလဲ1 left okay အဲ့ left လို့တဲ့စကားလုံးကြားလိမ့် Actually it is not the English word left တကယ်တော့အဲ့ဒါကအင်္ဂလိပ်စကားလုံး left မဟုတ်ပါဘူးတွားပြီးတော့ချစ်တာတွေမြစ်တာတွေလို့ထင်နေမှာဆိုလို့ပါအင်္ဂလိပ်စကားလုံး left မဟုတ်ပါဘူး It is French for egg အဲ့ဒါကဥဆိုတဲ့စကားလုံးအတွက်ပြင်သစ်စကားဖြစ်ပါတယ်The French use the word egg to mean 0ပြင်သစ်တွေကတုံညလို့အဓိပ္ပာယ်ရဖို့အတွက် egg ဆိုတဲ့စကားလုံးကိုသုံးပါတယ်ပြင်သစ်လို့ပြောတဲ့အခါကျတော့ left ဖြစ်သွားတာပေါ့ Nobody knows for certain who discovered 0 knows for certain ဆိုတာအတိအကျသိရပါတော့ nobody နဲ့တွေ့တော့မသိဘူး nobody knows for certain ဆိုဘယ်သူမှအတိအကျမသိပါဘူး who discovered 0တုံညကိုဘယ်သူရှာတွေ့ခဲ့တယ်လဲဆိုတာကိုဘယ်သူမှအတိအကျမသိပါဘူးတဲ့ Nobody knows for certain either when or where it was discovered ခုနလိုပဲနော် Nobody knows for certain ဆိုဘယ်သူမှအတိအကျမသိပါဘူး either when or where it was discovered အဲ့ဒါကိုဘယ်အချိန်နဲ့ဘယ်နေရာမှာရှာဖွေတွေ့ရှိခဲ့တယ်ဆိုတာကိုလည်းဘယ်သူမှအတိအကျမသိပါဘူး However, the general belief is that it was the Hindu mathematicians of India who discovered 0 sometimes in the 6th century or so. However, the general belief is that it was the Hindu mathematicians of India who discovered 0. India က Hindu သင်္ချာပညာရှင်တွေကတုံညကိုရှာဖွေတွေ့ရှိခဲ့တယ်ပေါ့ဒီမှာ emphatic pattern အလေးနဲ့ထားစေခြင်းတဲ့ပုံစံကိုသုံးပြီးတော့ it was နောက်က who နဲ့ဆက်ပြီးထားတယ်ရိုးရိုးစကားနဲ့ရိုးအင်္ဂလိပ်စကားနဲ့ပြောရမယ်ဆိုတော့ the Hindu mathematicians of India discovered 0လို့ဖြစ်ရမှာပေါ့အဲ့တော့အလေးနဲ့ထားပြီးပြောတဲ့အခါမျိုးကျရင်တော့ it was နဲ့စပြီးတော့ who နဲ့ဆက်ထားတယ်နော်မြန်မာလိုဘာသာပြန်တဲ့ခါမှာတော့အတူတူပါပဲအိန္ဒိယကဟိန္ဒူသင်္ချာပညာရှင်တွေကနေပြီးတော့တုံညကိုရှာဖွေတွေ့ရှိခဲ့တယ်ဘယ်ချိန်မှာတွေ့တာလဲ sometimes in the 6th century or so 600စုလောက်မှာပေါ့နော်တုံညကိုရှာဖွေတွေ့ရှိခဲ့ကြတယ်လို့ယေဘုယျအဖြစ်ယုံကြည်ကြပါတယ် The Hindu word for it was Sonya means empty or void The Hindu word for it အဲ့ဒါအတွက်ဟိန္ဒူစကားလုံးက Sonya ဖြစ်ပြီးတော့ meaning empty or voidဘလာဖြစ်တော့တမောဟင်းလင်းမြင်ဖြစ်တော့လို့အဓိပ္ပာယ်ရပါတယ်ကျွန်တော်တို့တုံညလို့ပြောနေတဲ့စကားလုံးပေါ့နော်0ကိုတုံညလို့ပြောတဲ့အဲ့ဒီတုံညဆိုတာကပါဠိစကားလုံးကလာပါတယ်ဟိန္ဒူစကားလုံးအရတော့စောညာပေါ့ဟုတ်
ဗလာဖြစ်တော့ဒါမှမဟုတ်ဟင်းလင်းပင်ဖြစ်တော့လို့အဓိပ္ပာယ်ရပါတယ် It is also believed that the Arabs borrowed it from the Hindus and called it cipher, which became the root word for the English words cipher and zero. It is also believed ယုံကြည်ကြပါတယ် that the Arabs borrowed it from the Hindus. Arab တွေကဟိန္ဒူကနေပြီးတော့အဲ့ဒီဥစ္စာကိုချင်းငါယူပြီးတော့ and call it cipher လို့ခေါ်ပါတယ် which became the root word for the English word cipher and zero အဲ့ဒါကအင်္ဂလိပ်စကားလုံး cipher နဲ့ zero အတွက်ရင်းမြစ်စကားလုံးဖြစ်လာတဲ့ cipher လို့ခေါ်ခဲ့ကြတယ်လို့ယုံကြည်ပါတယ်ဟုတ်စာကြောင်းတော့ရှိလေးပြောထားလို့ပေါ့နော်ရိုးရှင်းပြောရမယ်ဆိုရင်တုံညောက်ကိုစာပွဲတရှိခဲ့တဲ့သူတွေက the Hindu mathematicians of India ကဟိန္ဒူသင်္ချာပညာရှင်တွေပါအဲ့တော့သူတို့ကဟိန္ဒူလို့သူ့ကိုခေါ်လိုက်တယ်စောညာသူတို့စီကနေ Arab တွေကနေတုံညောက်ကိုချင်းငါယူပြီးတော့ခေါ်လိုက်တဲ့အခါမှာ cipher လို့ခေါ်လိုက်တယ်ဟုတ်ပြီနော်အဲ့လိုသူကနေ cipher လို့ခေါ်လိုက်တဲ့စကားလုံးကဒါ root word ပါရင်းမြစ်စကားလုံးမှာဘာလို့လဲဆိုတော့သူစီကနေပြီးတော့အင်္ဂလိပ်စကားလုံးဖြစ်လာတဲ့ cipher 0လို့ဖြစ်လာလို့ပါဒါလို့ဆိုရင်ကျွန်တော်တို့တုံညအကြောင်းကိုနားလည်ပါလိမ့်မယ်သူရဲ့ရာဇဝင်တွေတုံညဘာဖြစ်လို့အသုံးတည့်တာလဲနေ့စဉ်ဘဝမှာတုံညဘယ်လိုမျိုးသုံးတာလဲဒီအကြောင်းအရာတွေအများကြီးကိုကျွန်တော်တို့နားလည်မယ်လို့ယုံကြည်ပါတယ်